မင်္ဂလာပါ M Audio Book Channel ကတော့ပြန်လည်ကြိုဆိုလိုက်ပါတယ်နော်ဒီနေ့မှာဖတ်ပြပေးမယ့်စာအုပ်ကတော့ဆရာကြီးရွှေဦးတောင်ရေးသားထားတဲ့တသက်တာမှတ်တမ်းနဲ့အတွေးခေါ်များစာအုပ်မှာပစ္စမပိုင်းရဲ့အပိုင်း1အနေနဲ့တင်ဆက်တော်မှာဖြစ်ပါတယ်နားဆင်ခံစားပေးကြပါဦးခင်ဗျာသူကလေးဘော်ဘီ1949ခုနှစ်အောက်တိုဘာလ၌ခွေးကလေးဘော်ဘီတည်ဆုံရာကျွန်ုပ်တို့တအိမ်လုံးရှုံရှုံရှား၍ငိုကြရသည်လူဖြစ်စေတရိစ္ဆာန်ဖြစ်စေဝိတုဖြစ်စီဖြစ်စေကုန်းရှိသောမရှိသောကြီးသောငယ်သောတန်ဖိုးရှိသောမရှိသောအကြောင်းမဟုတ်ကျွန်ုပ်နှင့်ခင်မင်သလားရှင်းပြောင်းရေးသားခြင်းတက်သောကျွန်ုပ်၏ဝါဒနာအတိုင်းခွေးကလေးဘော်ဘီအကြောင်းကိုစာဖွဲ့လိုက်ရအောင်မည်ဖြစ်ရာသူကလေး၏ထူးခြားချက်ကိုဖတ်ရှုရသောပရိသတ်အနက်ကျွန်ုပ်အပေါ်၌ခင်မင်တွေ့တာချင်းရှိသူများအဖို့စိတ်ဝင်စားမှုရှိကြလိမ့်မည်ဟုမျှော်လင့်သည်ကျွန်ုပ်၏မိတွေသည်ရန်ကုန်မှကျွန်ုပ်တို့ရောက်လာသောအခါဗမာခွေးမနှစ်ကောင်ကိုမွေးထားရာတကောင်မှာခိုးစားတတ်သောဝါဒနာကြောင့်လူရိုက်တက်၍တည်သွားပြီးကြံတကောင်မှာဗမာခွေးမတကောင်အဖို့ရာ၌ကြစ်လစ်သောအဆက်အပေါက်ရှိ၍အတော်လျှောသောခွေးဝါမကလေးဖြစ်၏မိတွေးကွယ်လွန်ပြီးနောက်ထိုခွေးမသည်ခွေးကြားကလေးလေးကောင်ပေါက်ဖွား၍အာလုံအထီးကြီးဖြစ်၏ခွေးကလေးလေးကောင်စလုံးသည်ဘဲကပဏိတရေရသည်မသိအရှားသောရွာခွေးများနှင့်မတူပဲပန်းရောင်နှုတ်တီးကလေးများရှိ၍လူတိုင်းကလိုချင်ပြီးတောင်းနေကြ၏ကျွန်ုပ်၏သဘောမှာလေးကောင်လုံးကိုမွေးလိုတော်လေမကြီးတုံရွာ၌ကျွန်ုပ်ကြာရှည်နေမည်မဟုတ်ရှင်ကိုတည်တည်နှင့်တကောင်ကိုသာမွေးပြီးသုံးကောင်ကိုပေးပြရမည်ဟုဆုံးဖြတ်လိုက်၏မိတိအကောင်ကိုမွေးရမည်နီထိုအချိန်၌ကျွန်ုပ်သည်လေးကောင်လုံးကိုရှစ်နေ၍ရွေးဖို့ခတ်နေ၏ဤတွင်ကျွန်ုပ်သည်ခွေးကလေးများ၏အမွေးများကိုစမ်းသပ်ကြည့်ရာဘော်ဘီ၏အမွေးသည်အကြံဆုံးဖြစ်၍၎င်းကိုရှံထားပြီးကြံခွေးများကိုပေးပြလိုက်၏မပေးလင်လဲခိုးယူကြမည်ဟုတည်င်းကြားရ၏အမွှေးကိုစမ်း၍ရွေးချယ်ခြင်းမှာအမွှေးကျမ်းမှစိတ်ကျမ်းသည်ဟုကြားပူ၍စိတ်ကျမ်းမှကြိုက်တတ်သောကြောင့်ဖြစ်၏ကျွန်ုပ်ကိုယ်တိုင်မှာဖခင်၏တိမ်မွေ့သောစိတ်ကိုအမွှေးခံရ၍တငယ်ချင်းများ၏အနိုင်ကျင့်ခြင်းခံခဲ့ရသည်ဟုသောအယူအဆဆွဲကပ်လျက်ရှိရာခွေးချင်းကိုက်လင်ချုံချင်းကိုမလိုချင်သည်နှင့်အမွှေးကျမ်းသောဘော်ဘီကိုရွေးချယ်မိဟန်တူသည်စိတ်ကြမ်းသောဘော်ဘီဘော်ဘီသည်တကောင်တည်းရှိနေသောအခါတွင်စိတ်ကြမ်းသောလက္ခဏာများဖော်ပြလျက်ရှိလေပြီကျွန်ုပ်နှင့်တူကလေးတို့၏ဂယုတဆိုင်မွေးမြူခြင်းကြောင့်ဘော်ဘီသည်တစ်နေ့တခြားမွေးထူးရေရှားခေါ်လောက်သည့်ရုပ်ဆင်းတံမျိုးပေါ်ထွက်လာလျာကျွန်ုပ်တို့၏ဝန်းရှင်ရှိ၌ရက်တန့်ကြသောလှည့်သမားများသည်ဝါလျှောသောဘော်ဘီကိုခိုးယူခြင်းသောစိတ်ဖြစ်ပေါ်ကြ၏ဤအကြောင်းကိုကျွန်ုပ်သိ၍ကျွန်ုပ်နှင့်တူကလေးသည်ဘော်ဘီကိုမျက်ရည်ပြတ်မခံဘဲစောင့်ကြည့်ကြ၏တနေ့တစ်နေ့လှဲသမားတစ်ယောက်သည်ဘော်ဘီအားဘရာကျော်ကျွေးလျှော့နေခြင်းကိုကျွန်ုပ်တို့မြင်ကြ၏တန်းရွှေတူကလေးကဘော်ဘီကိုခေါ်ယူမည်ပြုရာကျွန်ုပ်ကတားဆီးလိုက်၏ဘရာကျော်တစ်ခုကျွေးပြီးနောက်လှဲသမားသည်ဘော်ဘီကိုဖမ်းလျာဘော်ဘီကသူ၏လက်ကိုဆက်ကနေဟလိုက်၏လှဲသမားသည်စိတ်ဆိုးပြီးဘော်ဘီကိုဒုနှင့်ရိုက်မည်ပြုရာတွင်မှကျွန်ုပ်ကထွက်ပြီးဟဲ့လူဘာလုပ်တာလဲဟုမေးလိုက်သဖြင့်တွန့်ဆုတ်သွားပြီးရှက်ကိုရှက်ကန်းဖြစ်နေ၏အရှာသောလဲသမားများလည်းဤအရှင်းရာကိုတွေ့မြင်ကြ၍ရေမောကြလေသည်ကျွန်ုပ်သည်မကြီးတုံရွာ၌လူတစ်လုံးသူတစ်လုံးဖြစ်သည်ဟုအတိမတ်ပြုကြသည့်ပြင်ကျွန်ုပ်တို့၏အိမ်ရှိဥပဇာအရိတ်အာဝါတာကိုလည်းခိုလုံကြရသည်ဖြစ်သောကြောင့်ကျွန်ုပ်အပေါ်၌အထိုက်လျောက်ဥညွတ်ကြပုံရသည်ကျွန်ုပ်၏အချိန်ကိုမှီခိုရသည့်တကြောင်ကိုက်လင်ကိုက်တက်သောခွေးကလေးဟုနာမည်ထွက်လာသည့်တကြောင်ကြောင့်ဘော်ဘီသည်ထိုနေ့မှစ၍ခရီးသွားလှဲသမားများနှင့်ရွာလူငယ်များ၏ခိုးယူရန်ကြံစီခြင်းမှတက်တာရာရလေတော့သည်အရှိစမ်းခြင်းတနေ့တစ်နေ့ကျွန်ုပ်သည်ဝက်လက်သို့လမ်းလျှောက်ထွက်သွားရာဘော်ဘီသည်ထုံးစံအတိုင်းကျွန်ုပ်နောက်မှတကောက်ကောက်လိုက်လာ၏သုံးလသားခန့်မြတာရှိသေး၍ခရီးဝေးသွားနိုင်သောအရွယ်မဟုတ်ပွေ့ရှိ၍ခေါ်ရမည့်အရွယ်ဖြစ်၏ကျွန်ုပ်စဉ်းစားလျက်ရှိစဉ်ဘော်ဘီ၏အမေခွေးဝါမလည်းပြေးထွက်လာ၍ကျွန်ုပ်နှင့်အတူလိုက်ဖို့ပြင်၏ခွေးဝါမကဖခင်ရှိစဉ်ကကျွန်ုပ်တို့၏ဝန်းရှံထဲတွင်အတူနေကြပြီယခုဝက်လက်သို့ပြောင်းရွှေ့နေထိုင်လျက်ရှိသည့်ကျွန်ုပ်၏ဘာထွေး၏အိမ်သို့သွားနေကြဖြစ်၍ဝက်လက်နှင့်မကြီးတုံကိုကူးကြည်လာလျက်ပြုတ်လုနေသောခွေးမဖြစ်လေသည်ဒို့ဖြစ်၍ကျွန်ုပ်ဝက်လက်သို့လျှောက်လာသောအခါဘော်ဘီတို့တားအမိသည်နောက်မှလိုက်လာကြ၏ဝက်လက်မြို့အဝင်မူးမြောင်းသို့ရောက်လာသောအခါကျွန်ုပ်သည်တောင်ဘက်သို့ရှိုးရမည်ဖြစ်ရာဘာထွေး၏နေအိမ်မှာ
အရှိတက်တဲ့၌ရှိကျွန်ုပ်ကတောင်ဘက်သို့ရှိုးသောအခါခွေးဝါမသည်ကျွန်ုပ်နောက်သို့မလိုက်ပဲကျွန်ုပ်၏ဘာထွေးရှိသည့်အရှိတက်တဲ့သို့တွားလျာဘော်ဘီသည်မြည်တိဘက်ကိုမြမလိုက်ပဲလမ်းဆုံ၌ထိုင်လျက်ကြံရစ်သည်တစ်ဖက်၌မိခင်ရှိ၍အခြားတစ်ဖက်၌တခင်ရှိရာမြည်တိဘက်သို့လိုက်ရမည်ဟုမဆုံးဖြတ်နိုင်သည့်လက္ခဏာနှင့်အရှိဘက်ကြည့်လိုက်တောင်ဘက်ကြည့်လိုက်လုံနေရှာ၏ကျွန်ုပ်သည်သူ၏အကဲကိုကြည့်လိုသည်နှင့်အမည်ကိုမခေါ်ဘဲရက်ကြည့်နေရာခွေးဝါမကလည်းကျွန်ုပ်ဤသူရက်၍စောင့်နေ၏တခဏမျှကြာသောခွေးဝါမကအီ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 ဟုခေါ်လိုက်သည်ဖြင့်ဘော်ဘီသည်ထလိုက်၏သို့သောလိုက်၍မသွားရက်လျက်သာကြည့်နေ၏ကျွန်ုပ်ကမူလိုက်ရှင်လိုက်သွားပါစေဟုသဘောထားကမခေါ်ဘဲအကဲကြည့်လျက်ရှိ၏ဘော်ဘီသည်ကျွန်ုပ်ဘက်သို့လှည့်ကြည့်လိုက်၏ကျွန်ုပ်ကမူဘာမှအတန်မပေးဘဲရက်လျက်သာကြည့်နေ၏ဤသို့ဖြင့်ဘော်ဘီသည်မိခင်ကိုတလဲကျွန်ုပ်ကိုတလဲကြည့်ကမဆုံးဖြတ်နိုင်ဘဲတွေ့လျက်ရှိစဉ်ခွေးဝါမသည်ကြာတီဟုအောက်မေ့သည့်လက္ခဏာနှင့်အရှိအရက်သို့ဆက်လက်ထွက်သွားလျာဘော်ဘီသည်မျက်စိတစ်စုံမျှော်ကြည့်နေပြီးနောက်ကျွန်ုပ်ဘက်သို့တဖြည်းဖြည်းကလေးလျှောက်လာလေ၏လက်လွန်မိမတက်ကျွန်ုပ်သည်တွားလိုသောအိမ်သို့ဆက်လက်၍လျှောက်လာခဲ့ရာဘော်ဘီလည်းလိုက်ပါလာ၏လမ်းတွင်မိုးရွာသောကြောင့်ရှွန့်ပွက်အိမ်ကလေးများလည်းရှိသည်နှင့်ဘော်ဘီသည်၎င်းတို့ကိုကျွန်ုပ်ကဲ့သို့ရှောင်ကွင်းမသွားဘဲဖျက်ဆင်းသွားသည့်အတွက်ကြောင့်တကိုယ်လုံးရှွန့်ွေပေးကြံလျက်ရှိ၏ဘော်ဘီ၏ဝါဒနာမှာဧည့်သည်အဖြစ်နှင့်အိမ်တအိမ်၌ကျွန်ုပ်ဝင်၍ထိုင်သည့်အခါတိုင်းကျွန်ုပ်၏ရင်ဝင်ထဲသို့ဝင်၍ထိုင်လျက်ရှိ၏ဤအကြောင်းကိုကျွန်ုပ်သိသည်နှင့်သူ၏ပေးကြံသောရှေးလက်များကိုရည်နှင့်စေချောပေးမည်ဟုခေါ်ယူရာအနည်းတို့မကပ်ဘဲရှောင်နေ၏ကျွန်ုပ်ကအတင်းဖမ်းမည်ပြုသောအခါကျွန်ုပ်၏လက်ကိုကိုက်လိုက်၏ဤတွင်ကျွန်ုပ်ဒေါသထွက်လာ၍ဒုက္ခဖြင့်ခါးကိုတရက်ခတ်ဆဆရိုက်လိုက်ရာအကျောကိုထိသွားလေသလိုမပြောတတ်ခါးကျိုးတကဲ့သို့ချက်ရှင်းပြော့ခွေကျသွားပြီးပုံလဲလျက်ရှိ၏ကျွန်ုပ်ကပွင့်ရှည်၍ယူသွားရန်ကင်တွယ်ပါတော့လေလုံးဝအကင်မခံဘဲကျွန်ုပ်၏လက်ကိုစီး၍ကိုက်၏ခတ်ရှည်ပြီဤအတော်တွင်ဘော်ဘီသည်တကိန်ကိန်ညီလျက်ရှိရာကျွန်ုပ်ကနီးမျိုးစုံနှင့်လျှော့တော်လေလုံးဝအထီမခံရှိကျွန်ုပ်သည်မိတို့မြမတက်နိုင်ဘဲအလွန်တနာသောစိတ်နှင့်ကြည်နေရာအကြံတစ်ခုပေါ်လာ၏ဘော်ဘီကခါချိုးသွားပြီဖြစ်၍တသက်ပတ်လုံးခွေးချိုးကလေးဖြစ်နေချာတော်မီမှန်သည်ဖြစ်စေမှားသည်ဖြစ်စေဤကိစ္စမျိုးတွင်ကျွန်ုပ်မှာအနောက်တိုင်းအယူအဆအသက်ဝင်နေသူတယောက်ဖြစ်၏ကျွန်ုပ်ဤသားသမီးဖြစ်စေမိဘဖြစ်စေမရဖြစ်စေမခံမရနိုင်သောဝေဒနာခံစားရ၍ကုမရဟုဆိုလေအစိတ်ပေးပါဟုတောင်းပါကကျွန်ုပ်၌အစိတ်ရှိလင်ပေးလိမ့်မည်ဖြစ်ဗုဒ္ဓကစေတနာကောင်းလင်ကံကောင်းရမည်ဟုဟောတော်မူရာဤစကား၏အဆုံးဖြတ်နှင့်ပတ်သက်၍မိသူ၏အဆုံးဖြတ်ကိုမှကျွန်ုပ်လက်မခံကို့ဟာကိုရဲရဲကြီးဆုံးဖြတ်ဝင့်သူဖြစ်သည်တို့ဖြစ်၍ဘော်ဘီအားခွေးကြိုးကလေးအဖြစ်နှင့်တသက်ပတ်လုံးဝိခံရမည်အစားချက်ရှင်းသေးရလင်ဝိကျုလိမ့်မည်ဆိုကဥကောင်းကလေးကိုတချက်ထဲနှင့်ရိုက်တက်လိုက်မိအကြံနှင့်ဒုက္ခကိုကင်မြောက်လိုက်၏ထိုခဏ၌ဘော်ဘီသည်ဥကောင်းကလေးကိုထောင်ကြည့်လိုက်သည်ဖြင့်ကျွန်ုပ်မရိုက်ရက်ဘဲမြောက်ထားသောလက်ကိုပြန်ရှာလိုက်၏ထို့နောက်ကျွန်ုပ်သည်ဒုက္ခကိုရှာထား၍အနီး၌ထိုင်ကစောင့်ကြည့်နေရာနာယူဝက်ခန့်ကြသောအခါဘော်ဘီသည်ထဖို့ကြိုးစားခြင်းကိုမြင်၍ကျွန်ုပ်ကအကူအညီပေးရာတွင်လက်မခံဘဲလှမ်း၍ကိုက်၏ကျွန်ုပ်စိတ်မဆိုးတော့ဘဲကျင်နာစွာနှင့်စောင့်ကြည့်နေ၏ဘော်ဘီသည်တပြေပြေကြိုးစား၍တရွတ်ရွတ်ကုန်းထနိုင်ခဲ့လေပြီကျွန်ုပ်ကဝမ်းမြောက်စွာနှင့်ပုတ်သက်အားပေးမိပြုတော်လေအလင်းလက်မခံဘဲဟိမ့်နံကလေးပေးသေး၏နောက်ဆုံး၌ထနိုင်ရုံမကလမ်းလျှောက်နိုင်သောအဖြစ်သို့ရောက်လေပြီကျွန်ုပ်သည်လှုပ်ရှားခြင်းမပြုဘဲငြိမ်သက်စွာထိုင်လျက်ကြည့်နေရာဘော်ဘီသည်လမ်းလျှောက်နိုင်သည်နှင့်တပြိုင်နက်မြည်တို့ပြုသည်ထင်ကြသည်နီကျွန်ုပ်အားတစ်ချက်မျှမောကြည့်ပြီးနောက်ရှာကနေလှဲကရွာဘက်သို့ပြန်သွားလေတော့သည်နှစ်မိုင်မြဝေးတော်ခီးကိုခွေးကလေးအဖြစ်နှင့်တကောင်နှင့်ပြန်ဝင့်တော်တက်တီကို၎င်းကျွန်ုပ်အပေါ်၌စိတ်ပြက်ပုံရသောအပြုတ်မှုကို၎င်းကျွန်ုပ်အံ့ဩ၍မဆုံးဖြစ်မိပါသည်ကျွန်ုပ်ကလမ်း၍ခေါ်တော်လေလှဲ့ကြည့်ုံများကြည့်ပြီးရွာဘက်သို့ဆက်လက်၍တဖြည်းဖြည်းလျှောက်သွားလေတော့သည်ကျွန်ုပ်၏ကိစ္စကိုပြစ်စီအောင်ဆောင်ရွက်ပြီးနောက်ရွာသို့ပြန်လာသောအခါလမ်းတွင်ရွာမှလှဲ့များကိုတွေ့၍ကိုကြီးသိန်းရဲ့ခွေးကလေးကိုမြင်လိုက်တယ်ကွဲနေရစ်တယ်ထင်တယ်ဟုသတင်းပေးကြသည်ကျွန်ုပ်ကမူဘော်ဘီကိုဘသူမှဖမ်းမိမြမရနိုင်ဟုစိတ်ချသည်နှင့်လွတ်လိုက်ရှင်းဖြစ်လေသည်အိမ်သို့ရောက်သောအခါဘော်ဘီသည်ကျွန်ုပ်ကိုမြင်တော်လေ
အမီနှံ့ယုံမြလောက်ဖြင့်သာနှုတ်ဆက်၍ခရီးဥကြိုမပြူရှေနောက်တစ်ကြိမ်ထပ်၍စံတက်ရာဤအတိုင်းပင်တွေ့ရ၏အိမ်မှအတူထွက်လာကြ၍တဖာလုံခန့်ရောက်သည်ဆိုလင်ပင်ကျွန်ုပ်၏ကင်တွယ်ခြင်းကိုမခံတော့ရှေမိတို့သောတဒေပေနီဟုမပြောတတ်အောင်ရှိတော်သည်ကျွန်ုပ်အဖို့ရနိုင်မူဘော်ဘီကိုမန္တလေးသို့ခေါ်တဲ့မခေါ်တဲ့အချင်းချင်းစဉ်းစားလျက်ရှိရာဝက်လက်၌အဖြစ်အပျက်ကိုကြုံရကြတဲ့ကခေါ်ရမည်ဟုတခါလေးဆုံးဖြတ်ချက်ချလိုက်ပါတော့သည်လူစကားနားလေတယ်လို့မန္တလေးသို့ရောက်၍ဓာတန်ရက်၌နေထိုင်လျက်ရှိစဉ်ဘော်ဘီသည်ကျွန်ုပ်ရိုက်ဖူးသောအဖြစ်ကိုမေ့ပျောက်သည့်လက္ခဏာနှင့်ကျွန်ုပ်အားတခင်အဖြစ်နှင့်အခြားသောခွေးများနှင့်မကြုံဘူးလားအောင်ခင်မင်လျက်ရှိကျွန်ုပ်အနီးမှခွာသည်မရှိတော့ပေညအချိန်တွင်ကျွန်ုပ်၏ရှည်ရင်၌ရှည်တင်ဖုံဖြစ်၍နေ့အချိန်တွင်ကျွန်ုပ်အလုတ်လုတ်သောအခါဇပွဲအောက်မှရှည်တင်ခုံအဖြစ်နှင့်အတုံးခံလေးရှိကျွန်ုပ်ကလည်းဓာတ်မှလူလူတိုက်သို့နေ့တိုင်းခေါ်သွားရတွင်ခွေးကလေးမျှသာရှိသေး၍ခွေးကြီးများ၏ရံမှုခြင်းမှဒုက္ခခံပြီးအကာအကွယ်ပေးသွားရ၏ဒီခွေးကလေးမော်တော်ကားတိုက်တည်ပါလိမ့်မယ်ဟုမြေသူများကပြောကြတော်လေဘော်ဘီ၏ပန်းနှက်ရှင်ကိုစိတ်ရှာပြီးနေ့တိုင်းခေါ်ခဲ့၏တနေ့တနိုင်ကျွန်ုပ်အလုတ်မသွားမီမဆိုးသည်ဈေးရှိုမှအမဲသားဝယ်ခဲ့ပြီးမိဖို့ထဲတွင်ထားခဲ့၍အပြင်သို့ထွက်သွားရာခဏအကြာ၌ပြန်ဝင်လာသောအခါအမဲသားတို့ကြီးမရှိတော့ရှိဤတွင်မဆိုးသည်ဘော်ဘီအားခိုးစားတတ်သောခွေးတကိုးဟုကြိမ်မောင်းကာမိတွန်းတောက်တီးပြီးနောက်အမဲသားထက်၍ဝယ်ရန်ဈေးသို့ထွက်သွား၏ကျွန်ုပ်ဤတူဝင်းမောင်တို့၌လည်းခွေးတကောင်ရှိသည်နှင့်ကျွန်ုပ်ကမူမိတိခွေးကခိုးတီဟုမဆုံးဖြတ်နိုင်ပဲဖြစ်နေ၏မဆိုးထွက်သွားပြီးနောက်9မိနစ်မြတ်မကြာမီဘော်ဘီသည်အမဲပေါင်တုံးကြီးကိုကိုက်ရှိကမိဖို့တွဲသို့ဝင်သွားသည်ကိုမြင်လိုက်ရ၍ကျွန်ုပ်တွားကြည့်သောအခါအမဲသားတုံးကိုချထားခဲ့ပြီးနောက်မိဖို့ထဲမှထွက်လာသောဘော်ဘီကိုတွေ့ရ၏မဆိုးသည်ဈေးမှနောက်ထပ်ဝယ်ခဲ့သောအမဲသားနှင့်ပြန်လာသောအခါကျွန်ုပ်ကပြောပြသဖြင့်အလုံးအံ့ဩကြရသည်ထိုနေ့မှစ၍ဘော်ဘီသည်ခိုးဝက်ရှင်အလုတ်ကိုတက်တက်လုံးမပြူတော့ရှိမဆိုးဤမိတွန်းတောက်တီးခြင်းကိုနားလေယုံမကနားထောင်သည့်တဘောပင်ဖြစ်နေတော်သည်အထင်လွဲနေပုံတနေ့တနိုင်မဆိုးသည်မူးဝေသောယောဂါဖြစ်သည်နှင့်အိမ်နီးချင်းမိမများပြေးလာကြ၍ဥကောင်းကိုနှိပ်သူကနှိပ်ကြောကိုထောက်သူကထောက်ရှစ်တော့ကိုရှိုးဖဲ့သူကရှိုးနှာနှက်သူကနှက်စသည်ဖြင့်ပြုလုပ်ပေးကြ၏ထိုအခိုက်တွင်မဆိုးမှာစပင်းများဖားလျားကြလျက်ဥကောင်းငှိုက်ဆက်အဖြစ်ကတစ်ချက်တစ်ချက်တွင်မြင်းညူတန်ထွက်လာ၏ဘော်ဘီသည်လေယာကပြေးလာတတ်လျာမိမများ၏နှိမ့်နေခြင်းနှင့်မဆိုး၏မြင်းညူခြင်းတို့ကိုမြင်ရကြားရသည်တွင်သူ၏တခင်မကိုအလုံးကဝိုင်းဝန်းနှိမ့်ဆက်နေကြသည်ဟုထင်မှတ်သည့်လက္ခဏာနှင့်ဟိမ့်ဟောက်ကမိမများကိုရန်လုတ်လေတော်သည်ဤတွင်ကျွန်ုပ်ကရှော့မော်ကဆွဲခေါ်သွား၍အိမ်ပြင်သို့ထုတ်ပြီးတကားပိတ်ထားလိုက်ရ၏တို့နဲ့လေအိမ်ပြေမတကားကိုကုတ်ရှိ၍ဟောင်းခြင်းဥခြင်းဟိန်ခြင်းစသည်ဖြင့်အတန်ပေးကတကားကိုဖွင့်ခိုင်းသည်မဆိုးအမှုပြောက်၍မိမများပြက်မီပြုရာတွင်ကျွန်ုပ်ကတကားကိုဖွင့်၍ဘော်ဘီကိုတွင်းပြီးနေကောင်းသောသူတခင်မကိုပြပြီးမှအိမ်နီးချင်းများအားပြန်စေရပါသည်နေကောင်းနေပြီဖြစ်သောမဆိုးကိုမြင်ရသောအခါဘော်ဘီသည်ဝမ်းသာသောအမှုရာနှင့်မဆိုးကိုနှုတ်ဆက်လေသည်ပတ်လိုက်တော့ပေါ်ပြီတခါကမဆိုးနဲ့ကျွန်ုပ်သည်ပစ္စည်းတစ်ခုကိုသူ့အယငါအယလူကြရာဗော်ဘီကကြည့်နေ၏ကျွန်ုပ်သည်ဗော်ဘီကြည့်နေသည်ကိုမြင်ရ၍မဆိုးကိုတွန်းလိုက်ရာမဆိုးရိုက်သွားတော်လေဗော်ဘီကမြည်တို့မြမရှိမဆိုးကကျွန်ုပ်ကိုတွန်းလိုက်၍ကျွန်ုပ်ကရိုက်လဲခြင်းပြုလိုက်သည်တွင်ဗော်ဘီသည်မဆိုးကိုဟိငါရန်လုတ်လေတော်သည်ထို့အခါမဆိုးသည်ဗော်ဘီကိုစိတ်ဆိုး၍နင့်လားနောက်ကဘာမှမကြွေးဘူးငါကတော့အမဲရိုးစိတ်ရိုးအမဲရွတ်ဝဲကြွေးရတယ်ရက်ပြစ်ကြတယ်ထင်တော့သူ့တခင်ဘက်ကလိုက်တယ်နင့်ကိုအငတ်ထားမယ်ဘာမှမကြွေးဘူးစသည်ဖြင့်အတီပြောလျက်ရှိလေဤထို့အခါကျွန်ုပ်ကခွေးတို့မြည်တီမှာတခင်ကိုအရှိဆုံးဖြစ်၍တခင်ကလွယ်လင်တခင်မကိုအရှိဆုံးဖြစ်ကြောင်းတနေ့ကအိမ်နီးနားချင်းများကနှိမ့်နေပေးခြင်းကိုနှိမ့်ဆက်သည်ထင်၍ဘော်ဘီကမိမများကိုကြိုက်မြည်လို့သဖြင့်အိမ်ပြင်သို့ထုတ်ထားရကြောင်းစသည်ဖြင့်ပြောပြသည်တွင်မှမဆိုးစိတ်ကျေနပ်သွားသည်ထို့အခါမှကျွန်ုပ်ကငါ့ဟုတော့မတုနဲ့လေကွာခွေးဆိုတာဟာတပားကျွံပဲဟုဖိ၍ပြောလိုက်ရသေးသည်ပတ်စဉ်ပျော်ပွဲစားထွက်ရှင်စနေနေ့မြန်၌ထိုစဉ်ကလူလူတိုက်ကစနေနေ့ပိတ်သည်ကျွန်ုပ်သည်ဒ
တကိုယ်ရေဖြစ်စေဥထင်နှင်းဖြစ်စေနနက်စောစောကြီးအိမ်မှဘိုက်စကဲနှင့်ထွက်ကြ၍စားစရာအတွက်ကျွန်ုပ်ကတာဝန်ယူ၏ပဲနှင့်ကြက်သားရှက်ပြီးနံပြားသို့မဟုတ်ပေါင်မုံဖြစ်စေဆောင်ယူခဲ့၏ဘော်ဘီမူကထိုအခါတွင်အရွယ်ရောက်ပြီဖြစ်၍တွားတိုင်းလိုက်၏ကျွန်ုပ်တို့သည်အရှိတ်ဘက်မေမြို့လန်းထုံးပိုတို့၎င်းတောင်ဘက်ရန်ကုန်လန်းမြင့်ငယ်တို့၎င်းအနောက်တောင်ဘက်ရွှေပိုလန်းအင်းဝတရားတို့၎င်းမြောက်ဘက်အိုးဖိုတို့မဟုတ်မန္တလေးတောင်ချေတို့၎င်းတလဲစီတွားလေးရှိ၏ခရီးအစုံ၌ကျွန်ုပ်တို့သည်တစ်ပင်ရိတ်ကောင်းကောင်းတွင်ထိုင်၍နံပြားတို့မဟုတ်ပေါင်မုံနှင့်ပဲကြက်သားဟင်တို့ကိုငြိမ်ချက်စွာစားတောက်ကြလေရာကျွန်ုပ်သည်ဥကောင်းတမုံမုံနှင့်မျော်လျက်ရှိသောဘော်ဘီကိုမြင်ရ၍ပြီးအောင်မစားနိုင်ပဲတစ်ချက်တစ်ချက်တွင်သူ့ဘက်သို့တစ်ဖက်တစ်ဖက်ပြစ်ပေးလိုက်ရသေးသည်သူအတွက်အပူပါ၍ကျွန်ုပ်တို့စားပြီးခါမှကျွေးနိုင်သည်မှန်တော်လေ12မိုင်13မိုင်ခရီးကိုဘိုက်စကဲမီအောင်ပြေးလိုက်ခဲ့ရသောဘော်ဘီသည်ကျွန်ုပ်တို့ထက်စားပြီးလိမ့်မည်ဟုတတိယ၍ကျွန်ုပ်တို့နှင့်တချိန်နှင့်ကျွေးရမှကျွန်ုပ်ကျင်နေနိုင်ပါသည်စားတော့ပြေးကြ၍တစ်ပင်အောင်၌တရေတမောအိတ်ကြသောအခါဘော်ဘီသည်ကျွန်ုပ်၏ခေါင်းအုံဖြစ်၏ကာဗော်လစ်ဆက်ပြာနှင့်ရေရှိုးပေးပြီးနေ့စဉ်ဘရုတ်ဖြင့်ဖီပေးထားသည့်ဘော်ဘီဖြစ်၍ယွန်းစရာမရှိပါဤတို့ပင်ဖြစ်စေကျွန်ုပ်ကတော့မယွန်းပါကျွန်ုပ်သည်အပေါ်ဝိဗလီစာကိုအင်းကြီးကိုရွှေ့၍ဘော်ဘီဤဝဖြိုးဖောင်းဤသောကိုလုံးကြီးပေါ်သို့တင်ပြီးလင်ခေါင်းအုံးတစ်ဖွဲအသုံးပြုလေရာခံနေကြဖြစ်သောဘော်ဘီသည်မလုံမရှားငြိမ်သက်စွာဝိလျက်ရှိတခါတရံကျွန်ုပ်သည်နိုင်ဝက်ကြော်ကြော်တကယ်အိပ်ပျော်သွားတော်လေဘော်ဘီသည်ရားရံ၍ရှစ်ကုပ်ရှင်လှုပ်ရှားခြင်းမရှိဘဲအသေးကောင်တစ်ဖွဲငြိမ်သက်စွာဝင့်နေ၏ခွေးရှိတတ်သည့်မိသူမဆိုဘော်ဘီအပြုအမူကိုမြင်ရလင်မရှိဘဲနေနိုင်လိမ့်မည်မဟုတ်ပေရာသူ၏မြေကလေးများကိုမြယူရပိုက်ထွေးပြုလုပ်ဖို့တတိယဟံမရှိသောဥထင်ကားမူဘာမျှမပြောမတိမမြင်ကဲ့သို့ခအေးအေးနေတတ်လေသည်အဲ့ရမှနိုးလာသောအခါတွင်ကျွန်ုပ်တို့သည်ခရီးအစုံ၌တွေ့ရတတ်သောမြစ်တို့မဟုတ်ရှောင်းတို့မဟုတ်မူးမြောင်စသည်တို့၌ရေရှိုးကြလေရာဘော်ဘီလည်းအပန်းပြေရေရှိုးရှာသည်တနေ့တနက်ကျွန်ုပ်တို့သည်အင်းဝတရားပြက်ကြီးအစွန်တစ်ဖက်၌စားစရာများစား၍အယာဝတီမြစ်ထဲသို့ဆင်းကာရေကူးကြပြီးနောက်ဆယ်နာရီကျော်ကျော်လောက်တွင်တရားမှဆင်းလာကြ၏အင်းဝတရားကြီးမှဆင်းတော်လမ်းမှအလွန်မတ်ဆောက်၍ဗရိတ်ထိန်ပြီးတတိနှင့်ဆင်းရ၏ခွလက်သို့ရောက်သောအခါတရားဘက်သို့တက်လာသောလော်ရီကားကြီးများနှင့်ဆုံမိကြရာတွင်ဥထင်သည်ဗရိတ်လျှော်တွားလီတလို့မသိလမ်းဘေးတွင်လဲပါလေသည်ပုံပဲ့ယုံမှတပါအထိခိုက်မရှိတော့လေဥထင်မှာဘိုက်စကဲမစီးနိုင်တော့သည်ဖြစ်၍ဘတ်စကားဖြင့်တင်လှုပ်လိုက်ရ၏မောင်နေဝင်းသိရလင်ဘာပြောဥမီမဆိုနိုင်ရှိထိုနေ့မှစ၍ဥထင်၏အိမ်သားများသည်ဥထင်အားဘိုက်စကဲစီးခွင့်မပြုဘဲအတင်းပိတ်ပင်တားမြစ်ကြလေတော့သည်တို့ဖြစ်၍ကျွန်ုပ်မှာစိတ်တူသဘောတူအဖော်ကောင်းတစ်ယောက်လက်လွတ်သွား၍နောက်နောင်တွင်ဘော်ဘီနှင့်ကျွန်ုပ်သာခီးထွက်ကြရပါတော့သည်အတင်းလိုက်လာခြင်းစနေနေ့များ၌ထိုကဲ့သို့ဘိုက်စကဲနှင့်ခရီးရှည်ထွက်ရာတွင်အတွားအပြန်မိုင်25 30ခန့်ပေါက်ရောက်ပြီးကြီးဖြစ်၏ဥထင်လိုက်သောအခါများ၌ကျွန်ုပ်သည်ဘိုက်စကဲစီးဖို့အကျင့်နည်းသောဥထင်ကိုစောင့်ရခြင်းကြောင့်ခက်မှန်မှန်ကလေးသာနင်းရ၏ကျွန်ုပ်၏စိတ်ကြိုက်မှမူတစ်ချက်တစ်ချက်တွင်ခက်တုတ်တုတ်ကလေးနင်းပြီးရွှေထွက်အောင်လှုပ်ရှင်၏တာမယာများကအစိုးရင်ကြီးပြီးခွင့်မပြုကြသဖြင့်ဥထင်မလိုက်ရသောအခါ၌ကကျွန်ုပ်သည်မှန်မှန်တကားခက်မြန်မြန်တလေနင်းခွင့်ရသည့်အတိုင်းပြုလို့ရ၍ကျင့်တတ်တော်လေဘော်ဘီကတစ်ဖက်ရှိနေပြန်သည်ခရီးရှည်ရသည့်အထဲတွင်တစ်ချက်တစ်ချက်၌အပြေးကြီးလိုက်ရှင်ဖြစ်သောကြောင့်ဒုက္ခများအတော်ပင်ပန်းရှာသည်တို့ဖြစ်၍ကျွန်ုပ်သည်ဘော်ဘီကိုခောက်တိုင်းမခေါ်ဘဲမြန်မြန်စီးလို့သောအခါများတွင်ထားပြစ်ခဲ့ရ၏တို့ရတွင်သူ့ကိုထားခဲ့ဖို့မလွယ်ကူအတင်းလိုက်ရှင်၏တို့ဖြစ်၍မဆူအားဘော်ဘီလေဘက်ကိုကင်ထားစေ၍ကျွန်ုပ်ကဘိုက်စကဲနှင့်ထွက်မီပြုသည့်အခါအတင်းရုံးကန်သည်နှင့်ဘိုက်စကဲမှဆင်းပြီးသူ့နားလည်အောင်ငောက်၍ပြောရသေး၏မလိုက်စီလိုမှန်းသည့်၍ငြိမ်သွားသောအခါမှကျွန်ုပ်ထွက်လာရသည်တခါတရံ၌မူမဆူကလွတ်လိုက်သည်နှင့်တပြိုင်နက်ဘော်ဘီသည်ကျွန်ုပ်နောက်သို့ပြေးလိုက်လာရာနှစ်မိုင်သုံးမိုင်ခရီးလောက်တွင်မှမှီလာခြင်းများလဲကြုံရသည်ထို့နောက်၌မူကျွန်ုပ်သည်ဘော်ဘီကိုထားပြစ်ခဲ့ဖို့မကြိုးစားတော့ဘဲခရီးထွက်တိုင်းခေါ်ခဲ့ပါတော့သည်ပျော်ပွဲစားထွက်ကြပုံဘော်ဘီကိုထားမိတာထားခဲ့ရသည်
ပေါ်ပြီးလိုက်လာခြင်းသည်ရွာခွေးများလိုက်၍ကိုက်ရှင်းမှကာကွယ်ပေးရသောဒုက္ခမှတပါကျွန်ုပ်အဖို့စိတ်တစ်မျိုးရှိလာသည်တခါတရံတွင်ရွာများအနီးမှဖြတ်တန်းသွားကြသောအခါရွာခွေးများသည်ပေါ်ပြီးကိုဝိုင်း၍လိုက်ကြ၏ပေါ်ပြီးသည်ဗမာခွေးများအနက်တွင်ဒုကောင်းတောက်ကောင်းဖြစ်သည့်ဖြင့်တကောင်ချင်းဖြစ်ခဲ့လျင်သူ့ကိုကိုက်ဝင်သောခွေးအလွန်ရှား၍သူကလည်းခွေးတစ်ကောင်နှစ်ကောင်လိုက်ရှင်းများလောက်ကိုမဖြုံလားအိမ်တွေမပြက်လိုက်လာတည်း၏တခါတည်းရန်ရွာခွေးအုံများနှင့်ကြုံရသောအခါများ၌ကဘော်ဘီသည်ကျွန်ုပ်ကိုမှီအောင်ပြေးလာ၍တခင်ဘက်သို့ကြောခိုင်းကရွာခွေးများဘက်သို့မျက်နှာလှည့်ပြီးခုခံတတ်၏ခွေးအုပ်အလွန်ကြီးသောအခါတွင်ကျွန်ုပ်ကိုယ်တိုင်ဆင်းပြီးအကာအကွယ်ပေးရပါသည်ဤကိစ္စအတွက်ကျွန်ုပ်သည်ကြာဖို့တချောင်းဆောင်ယူခဲ့ဖို့စိတ်ကူးမိရာခွေးရှင်ရွာသားများနှင့်ပဏိပက္ခဖြစ်ရမည်ဆိုသည့်နှင့်မဆောင်ဖြစ်ခဲ့ပါမိတို့ဖြစ်စေဘော်ဘီကရွာခွေးများအကိုက်ခံရသည်ဟုတခါမှမကြုံရဘူးပါခံရဘူးပါမူဘာပဲဖြစ်ဖြစ်ကျွန်ုပ်ကြာဖို့ဆောင်မိလိမ့်မည်ထင်သည်ဘော်ဘီကိုခေါ်ခဲ့၍ဇင်ရှိပုံမှာတခါတရံတွင်ကျွန်ုပ်သည်စာတအုပ်လက်ဖက်ရည်ကြမ်းပူးနှင့်စားစရာခက်များများယူလာခဲ့၍ရှောင်းတစ်ခုအနီးအရိတ်ကောင်းသောတစ်ပင်ကြီးအောက်တွင်တစ်နေ့ပတ်လုံးရေရှိုးလိုက်ဘော်ဘီကိုခေါင်းအုံပြီးတရေတမောအိတ်လိုက်စာဖတ်လိုက်ရေတစ်ထပ်ဆင်း၍ရှိုးလိုက်စသည်ဖြင့်တနေ့ပတ်လုံးအနားယူတတ်ကြရာနေဝင်ခါနီးတွင်အိမ်တို့ပြန်ရောက်တတ်ကြလေသည်ရန်ကင်းတောင်ပတ်ဝန်းကျင်ရှိရွာကလေးများမှရွာသူရွာသားများသည်ကျွန်ုပ်တို့အားခွေးကြီးနှင့်လူကြီးဟု၍သိနေကြလေပြီတခါတရံတွင်ကလေးတငယ်များအတွက်မုတ်ပဲတရေစာများဝယ်ယူသွားရပါသေးသည်လူဝင်စားပေလောဘော်ဘီ၏ထူးဆန်းခြင်းတစ်ခုမှာတနက်တန်အမြောက်တန်ဘုံတန်စသည့်ဘုံကနေမြည်သောအတံမျိုးကိုအလွန်ကြောက်တတ်ရှာ၏တခါကမြို့ထဲ၌လမ်းလျှောက်လာကြစဉ်တရုတ်နှစ်တစ်ကူးချိန်ဖြစ်သည်နှင့်အိမ်တိုင်အိမ်မှတပြောင်းပြောင်းမြည်အောင်တရုတ်ပြောက်အိုများဖောက်လိုက်ရာတွင်ဘော်ဘီသည်တခင်ကိုပင်လှဲ့၍မကြည့်နိုင်တော့ပဲရှေးဦးတက်ရာသို့တံပြီးပြေးလေတော့သည်ပြေးလိုက်သည်မှလျှာကနေလျှာကနေမြင်းပွဲများမှပြိုင်မြင်းများပြေးသည်နှင့်ရှေးကုံတုတ်ရှင်ဖြစ်လေသည်ကျွန်ုပ်ကခေါ်ပါတော့လေကြားဟန်မတူသူ၏နားထဲ၌ပြောက်တန်နေချီစူလျက်ရှိပုံရသည်မန္တလေးမြို့တွင်သို့ကရင်တက်များဝင်စဉ်ကလည်းမော်တာတံများကြားသည့်အခါဘော်ဘီပြောက်သွား၍အိမ်သာထဲသို့ဝင်သောလူကခြောင်ထဲ၌ကုတ်နေသောဘော်ဘီကိုတွေ့တော့မှပုန်းနေခြင်းဖြစ်ကြောင်းသိရသည်တဖန်ကာကွယ်ရေးကျင်းတူးပြန်တော့လေမော်တာတံကြား၍ပုန်းကြသူများသည်ကျင်းထဲသို့ရောက်နေနေသောဘော်ဘီကိုတွေ့ကြရပြန်သည်ဤတွင်ကျွန်ုပ်၌အတွေးခေါ်တစ်ခုဖြစ်ပေါ်လာ၏ဝက်လက်မြို့ပေါ်၌အင်္ဂလိပ်တို့ဘုံများကျဲရှာပူ၍လူများအတော်အတန်တေဆုံးကြပူရာလူများတေကြသောအချိန်နှင့်ဘော်ဘီမွေးသောအချိန်မှာကာလအပြင်ရှေ့နောက်ကန့်ညီလျက်ရှိသောကြောင့်ဘော်ဘီသည်ဘုံတိပံသူတယောက်ယောက်ဝင်စားခြင်းဖြစ်၍ဘုံတန်ကိုဤမြလောက်ကြောက်တက်လေသလိုဟုစဉ်းစားမိသည်အခြားသောအကြောင်းတစ်ရက်မှလေအရှုပ်ကိစ္စများတွင်ဘော်ဘီသည်ခွေးတိရစ္ဆာန်နှင့်မလိုက်အောင်တိတက်သောသဘာဝတစ်ခုပါရှိခြင်းဖြစ်လေသည်ပေါ်ကြမှုရောက်ရှင်1949ခုနှစ်ဩဂုတ်လလောက်တွင်ကျွန်ုပ်သည်ရန်ကုန်သို့ရက်ပေါင်း20ကျော်ခန့်သွားနေခဲ့ရာတော်သလင်းလရာသီဖြစ်သည့်တကြောင်ကျွန်ုပ်လည်းမရှိသည့်တကြောင်ကြောင့်ဘော်ဘီသည်အိမ်တို့ကတ်တော်သည်မရှိပဲအရက်ထဲတွင်ထိုနယ်တဝိုက်၌အလေလိုက်နေတော်သည်ထိုအချိန်တွင်လေးနှစ်သားအရွယ်ရှိပြီဖြစ်၍ခွေလာကောင်းကောင်းမြောက်လျက်ရှိသည်နှင့်နှစ်တိုင်းနှင့်မတူအောင်ကာမစိတ်အားကြီးလာ၍အတားအဆီးမရှိလိုက်လေတော့သည်တောက်ကောင်းဒုကောင်းဗလကောင်းလေးဖြစ်၍ယခင်နှစ်များကဲ့သို့သူကြောက်ရသောခွေးမရှိသည်ဖြင့်ဘိုကြချင်တိုင်းကြနေ၏ရန်ကုန်မှကျွန်ုပ်ပြန်ရောက်လာသောအခါတွင်ဘော်ဘီမှအိပ်ပြက်စားပြက်နှင့်အတော်ပိတ်ဆုံးလျက်ရှိလေပြီတို့ရာတွင်စင်ပိန်ကျွဲလောက်ဆိုသောစကားကဲ့သို့တောင်းတောင်းတင်းတင်းရှိပါသေးသည်မဆိုးကသုံးလေးရက်မျှအိမ်တို့မပြန်ပဲလဲနေသောဘော်ဘီကိုသုံးလေးပြတိုင်အောင်လိုက်လံခေါ်ယူရကြောင်းလိုက်လာတော့လေကျွေးတီများကိုမစားခြင်းစားခြင်းစားပြီးနောက်ပြန်ထွက်ပြေးကြောင်းပြောပြလေ၏ကျွန်ုပ်ရောက်သောအခါ၌ညအိတ်ညနေမလဲတော့လေသူ့အမီး၌ခွေးကြိုက်သောအနာတစ်ခုရှိနေခဲ့လေပြီဘော်ဘီသည်ဝင်းမောင်တို့၏အိမ်၌နေခဲ့ရကလေးကသူ့ထက်အယိုးရင်သောခွေးကြီးတစ်ကောင်နှင့်ခဏခဏကြိုက်ရခြင်းကြောင့်အလေးအကျင့်ရ၍သူ၏အရှိပိုင်းကိုထိအောင်မကြိုက်နိုင်သဖြင့်နောက်ပိုင်းကိုအရှာခွေးတကောင်ကဆွဲကြိုက်ထားခြင်းဖြစ်ဟန်တူသည်ကျွန်ုပ်သည်အနာကိုဆေးထည့်ပေးခြင်းဝမ်းရှူခြင်းအပြင်ဘော်ဘီမှအတော်တက်တာခဲ့လေပြီဘော်ဘီနှင့်တိုင်နီ
ဒေါ်စုဤတမတ်ကာယပလမောင်နေဝင်းကခွေးရှစ်တက်သောကျွန်ုပ်ဤဝါဒနာကိုတည်တည်ဖြစ်၍ဦးလေးသိန်းကိုခွေးတကောင်ပေးရအောင်မဲဟုပြောဘူး၏သူဤအိမ်၌ဧည့်သည်ရှင်တစုံရှိ၍ခွေးကလေးရှစ်ကောင်မွေးတည်တွင်ကျွန်ုပ်အားခေါ်သွား၍ကြိုက်ရခွေးကလေးတကောင်ကိုရွေးယူစေရာကျွန်ုပ်သည်ခွေးကလေးတကောင်ကိုရွေးယူပြီးတိုင်နီဟုအမည်ပေးထား၏တိုင်နီရောက်လာသောအချိန်တွင်ဘော်ဘီမှကျွန်ုပ်ပြုစုကုသမှုကြောင့်ကျမ်းမာလူမတက်ရှိနေလေပြီတနေ့တနက်ကျွန်ုပ်သည်ပကံပြားတစ်ချက်စီတွင်နွားနုစိတ်ယိုးနှင့်ဆံများရောချိုထားသည့်ခွေးစာများကိုထည့်စေပြီးနောက်ကျွန်ုပ်ကိုယ်တိုင်စောင့်၍ကြွေ၏ပကံပြားနှစ်ချက်ကိုလည်းနီးကပ်စွာထားစီရာကျွန်ုပ်၏ရွယ်ချက်မှာမလုမရက်အနိုင်အကျင့်မကျင့်မဲကိုယ်ပကံပြားနှင့်ကိုစားတတ်စေရန်ကျင့်ပေးခြင်းဖြစ်လေသည်သူတို့ကြောက်စေရန်အထူးသဖြင့်ခွေးကြီးဖြစ်သောဘော်ဘီကြောက်စေရန်ကျွန်ုပ်၏လက်တွင်ဒုတ်တချောင်းကင်ထား၏တိုင်နီသည်အစာကြီးသောခွေးကြီးမျိုးဖြစ်၍သူ့ဝေစုကိုကြပြားကြရစားပြီးဘော်ဘီအနီးသို့တွား၍မျော၏လက္ခဏာမှာကျွန်ုပ်ကိုအာကိုပြီးရှင်းကပ်ဝင်ခြင်းဖြစ်တော်လေဘော်ဘီကိုအလွန်တတိကြီးစွာနှင့်စောင့်ကြည့်လျက်ရှိတိုင်နီသည်ဘော်ဘီ၏ပကံတွင်အကက်အတက်အဖြစ်နှင့်တစ်ဖက်နှစ်ဖက်ကြံနေသေးသောစိတ်ရိုးတုံးကလေးများ၏သွေးဆောင်မှုကြောင့်ရှေ့သို့တလန်တိုးလိုက်ရာဘော်ဘီကဝေါင်းကနေဟန့်ကတိုင်နီကိုတစ်ချက်ဟန့်လိုက်ရှင်နှင့်ကျွန်ုပ်ကဘော်ဘီ၏ကြောကိုဒုံးနှင့်တစ်ချက်ရှလိုက်ရှင်တို့သည်တပြိုင်နက်ဆိုရမတက်ကဲ့၍ဖြစ်သောအရှင်းရများဖြစ်လေသည်ဘော်ဘီကတိုင်နီကိုဟတ်လိုက်ရှင်သည်ထိပင်ထိတော်လေမနာကျင်လားကျွန်ုပ်ကဘော်ဘီဤကြောကိုရိုက်လိုက်ရှင်သည်လေမပြင်းထန်လားတိုင်နီကမူဂိတ်ကနေလန့်ထွက်ပြေးတော်လေဘော်ဘီမူကကျွန်ုပ်ဤဒုတ်ချက်ကြောင့်ဤတို့မြအတန်မထွက်ပေမျက်နှာညှို့၍ကြာသွား၏ကျွန်ုပ်သည်ခွေးတကောင်ဤဤမြလောက်မျက်နှာညှို့ငယ်သွားခြင်းကိုတခါမှမမြင်ဘူးသဖြင့်တအံ့တော်ဖြစ်သွား၏ကျွန်ုပ်ကြည့်နေစဉ်ဘော်ဘီသည်သူပကံတဲ၌ကြံရှိနေသေးသောအယိုးနှစ်ဖက်ကိုမစားတော့ပေသူ၏အိယာသို့တွား၍ခွေလျက်နေပါတော့သည်ထိုအပြုမူကိုမဆိုးကမြင်၍ဘော်ဘီဘာဖြစ်သွားတာလဲဟုမေးရာကျွန်ုပ်ကနေပါစေကွာဟုစိတ်ခုခုနှင့်ပြန်ပြောလိုက်သည်ဆန္ဒပြတတ်သောဘော်ဘီအမှန်ကိုဖော်ပြရလင်ကျွန်ုပ်သည်ဘော်ဘီ၏တိတတ်သောသဘောကိုကြိုက်တော်လေကျွန်ုပ်တခင်အပေါ်၌ဆန္ဒပြရရောက်သောအပြုမူအတွက်စိတ်ခုတုတုဖြစ်သွားပါသည်ကျွန်ုပ်ကလည်းမောင်နေဝင်းကစေတနာနှင့်ပေးသည့်ခွေအဖိုးတံဧည့်သည်ရှင်မျိုးဖြစ်သည့်အပြင်တင်ကြား၍တက်လွယ်လာသည်ဟုကဘာကျော်သောခွေမျိုးဖြစ်သည့်အတွက်ကြောင့်တိုင်နီကလေးကိုယွယွရရလုံမိ၏ဘော်ဘီသည်ထိုအပြုမူကိုမြင်ရသောအခါတိုင်းမျက်နှာညှို့ငယ်သွားခြင်းကိုကျွန်ုပ်မြင်ရ၏ကျွန်ုပ်ကသူ့ကိုခေါ်သည့်အခါများတွင်ယခင်ကကဲ့သို့ရှက်ရှင်းမလာပဲတခွန်းပြင်နှစ်ခွန်းခေါ်မှလာလေတော့သည်ထိုနေ့မှစ၍ဘော်ဘီသည်အစာအတော့ဆုပ်ယုပ်ရှင်ကိုလည်းကျွန်ုပ်တတိပြုမိသည်ကျွန်ုပ်သည်ဘော်ဘီ၏အမူအရာပြောင်းလဲခြင်းကိုသဘောကျသလိုလိုမကျသလိုလိုဖြစ်မိ၏ကျွန်ုပ်အပေါ်၌ယုံမားပွေမရှိအောင်တွေ့တာခင်မင်ခြင်းကိုသဘောကျတော်လေတိုင်နီကိုအရေးတယူလောက်ရရှိမည်လို့ဟုဝင်းတိုဟန်ရှိသောသဘောထားကိုမကြိုက်နိုင်ခြင်းဖြစ်ပါသည်ထိုနေ့ကတိုင်နီအတွက်ကြောင့်သူ့၌အရိုက်ခံရခြင်းကမှန်ပါသည်တို့ရာတွင်ဤတစ်ချိန်မှအပနောက်ထပ်၍ကျွန်ုပ်ထို့သို့မပြုတ်လုံးမိစေဖို့တတိပြုရန်ကျွန်ုပ်နားလေပါသည်မဆိုးကမူတိုင်နီကိုပြန်ပို့လိုက်ဖို့အကြံပေးပါသေးသည်တို့ရာတွင်ကျွန်ုပ်ကလည်းခွေးမျိုးကောင်းတစ်ကောင်ကိုလက်လွတ်ဖို့ခရင်သည်တကြောင်ကျွန်ုပ်နှင့်တိုင်နီကလေးမှလည်းတန်ရောစီကျိုးနှောက်ဖွဲ့လျက်ရှိပြီတကြောင်ခွေးတံပဲလျက်နှင့်ဤမြလောက်ဝင်းတိုတက်ရရှိသလိုဟုမခံကျင်သည်တကြောင်ကြောင့်မဆိုး၏အကြံကိုလက်မခံခဲ့ချေတို့ရာတွင်ဘော်ဘီ၏ရှေ့၌တိုင်နီကိုပွတ်လာတက်လာလောက်ကခင်မင်ကျင်နာမှုဖော်မပြမိဖို့ကတတိထားပါသည်ဒို့နှင့်လဲဘော်ဘီသည်တနေ့တခြားအစာဆုပ်ယုတ်၍ပိန်လီလျက်ရှိလေပြီးစဉ်းစားစရာတစ်ချက်ရှိသည်မှာကဘော်ဘီသည်မတ်ဆိုးထင်တဲ့ကဲ့သို့ရင်ခွဲနာကြခြင်းတသက်မဟုတ်အမီး၌ခွေးကြိုက်သောဒဏ်ရာကလည်းအနာမကျက်သေးပဲဖြစ်နေပါသည်ကျွန်ုပ်ကအစာမကြေကျက်ရင်ပြည့်သည်ထင်၍ကျွန်ုပ်ကိုယ်တိုင်ကျင်နာယူရစွာဝမ်းရှူပေးသည်ဖြင့်တက်သွားပြီးနေထိုင်ကောင်းလာသည့်အခါများတွင်ဘော်ဘီသည်ကျွန်ုပ်၏ရှေ့တော့များကိုရက်ရှင်အားဖြင့်ကျေးဇူးတင်ခြင်းဝမ်းသာခြင်းဒီဟုသောအမူအရာမျိုးဖော်ပြပါသည်တနေ့တနေ့ကျွန်ုပ်သည်ဘော်ဘီကိုဝမ်းရှူပေး၍ဝမ်းပိုက်ထဲမှရေပြည့်သည်နှင့်တပြိုင်နက်ဘော်ဘီကစင်ပြေ၏သူကလေးသည်ဝမ်းရှူသည်ဖြစ်စေအလိုလျောက်တက်သွားခြင်းစီးသွားခြင်းပ
ြုလုပ်သည့်အခါများ၌ဖြစ်စေကျွန်ုပ်တို့၏နေအိမ်နီးနား၌မလုတက်ပေအတော်ကလေးဝေးသောနေရာသို့ပြေးသွားပြီးမှလုတက်ရှင်မှာငငယ်ကလေးတဲကဝါသနာဖြစ်၏ထိုနေ့၌ဝမ်းပိုက်တွင်ရေပြည့်၍ကျွန်ုပ်ကလွတ်ပေးလိုက်ရာတွင်အိမ်ပေါ်မှဆင်းပြေး၍အိမ်ရှိသို့ရောက်သည်နှင့်တပြိုင်နက်ရှာလပတ်လဲပြီးလဲကျသွား၏ကျွန်ုပ်တို့လည်းအိမ်ပေါ်မှဆင်းပြေးကြ၍အနီးသို့ရောက်ကြသည်တွင်ဘော်ဘီသည်ရှေ့လေးဘက်ကိုအစွမ်းကုန်ဆန့်လျက်တစ်ချက်သေးဆက်ဆက်တုံသွားခြင်းကိုမြင်လိုက်ကြရပြီးနောက်အသက်ကုန်ပျောက်သွားရှာပါတော့သည်ကျွန်ုပ်၏ထူးဆန်းချက်တစ်ခုအိမ်သားများငိုကြွေးကြသည်တွင်ကျွန်ုပ်ကိုယ်တိုင်လည်းမျက်ရည်များကျမိပါသည်ကျွန်ုပ်သည်မိခင်ကွယ်လွန်စဉ်က၎င်းဖခင်အသက်ငင်ခြင်းကိုမြင်ရစဉ်က၎င်းမျက်ရည်မကျခဲ့ပေအုပ်ပေါင်းတည်ခြင်းအကြောင်းကိုကြားရ၍ဘော်ဘီအသက်ထွက်ခြင်းကိုမြင်ရသောအခါများတွင်မှမျက်ရည်ကြီးငယ်ကျရသည်ဆိုခြင်းမှာထူးဆန်းသည်ဟုမှတ်တင်ပွဲရှိသောကြောင့်ရှင်းလင်းဖော်ပြပါဦးမည်ဤဒီမှာကျွန်ုပ်တရားအားထုတ်၍သိရခြင်း၏အကျိုးအာနိသင်ဖြစ်ပါသည်ရှင်းပါဦးမည်များသောအားဖြင့်ပရိဒေဝမီလောင်ကျွမ်း၍ငိုကြွေးကြရာတွင်ထိုသူတို့သည်တေသူနှင့်ဘယ်တော့မှတွေ့ဆုံကြရတော့မည်မဟုတ်ဟုတွေးမိခြင်းကြောင့်ဝန်းနေပြီးရှက်ကြီးတငင်ငိုကြွေးပူလောင်ကြခြင်းဖြစ်၏မိခင်ဖခင်တို့နှင့်ပတ်သက်၍ကျွန်ုပ်၌ထိုတို့သောအတွေ့အမျိုးမပေါ်လာရှိထိုအခါများ၌ကျွန်ုပ်စဉ်းစားမိသည်ကငါ၏မိခင်နှင့်ဖခင်အထူးသဖြင့်မိခင်သည်မိတိနီးနီးမြယခုထက်ယုံညံ့သောဘဝမျိုးသို့မရောက်နိုင်ဤဘဝတွင်လည်းမိခင်က80ကျော်ဖခင်က80ကျော်နေကြရပြီဖြစ်၍သူတို့လည်းကျေနပ်သင့်ပြီငါလည်းကျေနပ်လောက်ပြီဟုစင်ကြင်မိသောအပြင်အလွန်အမင်းပူလောင်စရာရှာမတွေ့သောကြောင့်မျက်ရည်ကြီးငယ်မကျခဲ့ခြင်းဖြစ်ပါသည်သူကလေးဘော်ဘီနှင့်အုပ်ပေါင်းမူက၎င်းတို့တရားပုံမှာရင်နာဖွယ်ကောင်း၍တနာမိသည့်အပြင်ဘယ်ဘဝသို့ရောက်ရှာလိမ့်မည်မသိလက်ရှိဘဝထက်ထိုးတက်ဖို့လမ်းနည်းသည့်အတွက်ကြောင့်ဂယုဏစိတ်ဖြစ်ပေါ်လာသည်နှင့်မျက်ရည်ကျခဲ့မိခြင်းဖြစ်ပါသည်တိုင်နီကလေးဘော်ဘီတရားချင်မှာဝမ်းရှူခြင်းကြောင့်မဟုတ်အမိမအနာကအစိတ်ဖြစ်ပြီးအနာဝင်၍တည်ခြင်းဖြစ်သည်ဟုနောင်တွင်မှသိရပါသည်မဆိုးကမူတိုင်နီကြောင့်ဘော်ဘီတရားတီဟုမိမပီပီယူဆသည်နှင့်ကြံရစ်တော်တိုင်းဒီအပေါ်၌မြစ်တာထားရှိဟန်မတူရှိကျွန်ုပ်ကမူဘော်ဘီတေပီတီနောက်၌တိုင်းဒီကိုတိုး၍ဂယုစိုက်ပြီးတိုး၍ကျင်လာလာခဲ့လေသည်ဘော်ဘီဤတိတက်ရှင်မှာလူဝင်စားဖြစ်သောကြောင့်ကျွန်ုပ်ထင်မိရာတိုင်းဒီမူကခွေမျိုးတဲတွင်အတိတက်ဆုံးသောခွေမျိုးဖြစ်သောကြောင့်ဟူ၍ကျွန်ုပ်ယူဆ၏ကျွန်ုပ်အပေါ်၌ရှစ်ခင်တွေ့တာကြခြင်းမူကနှစ်ကောင်လုံးအဖို့ကျွန်ုပ်ဤခွေးရှိတတ်သောဝါဒနာကြောင့်ဟူ၍ထင်မြင်မိပါသည်ဘော်ဘီတေတိနောက်တိုင်နီသည်လည်းကျွန်ုပ်အထူးစောင့်ရှောက်ပြုစုရွှေမွေးထားသည့်အထဲမှပင်ရှိနေသောယောဂဆွဲကက်လျက်ရှိလေပြီဤဒီမှာကျွန်ုပ်တို့ဤအပြုစုညံ့သောကြောင့်မဟုတ်တန်ရာရှိမောင်နေဝင်း၌တိုင်နီဤညီအကိုမောင်နှမခုနှစ်ကောင်ရှိသည့်အနက်ခွေးကလေးတစ်ကောင်ပြီးတစ်ကောင်တည်ကုန်ကြ၍တိုင်နီသည်နောက်ဆုံးသောခွေးကလေးဖြစ်နေလေပြီထို့ကြောင့်ကျွန်ုပ်သည်တိုင်နီတက်ဆိုးရှည်ပုံမဖော်သည့်အဖြစ်ကိုသိသည်နှင့်သူကျမ်းမာ၍အတွက်တဆင့်ပြီးတဆင့်ချိုးချိုးဆာဆာဂယုစိုက်ပါသည်ဤတိုင်နီနှင့်ပတ်သက်၍ကျွန်ုပ်မမေ့နိုင်သောအရှင်းရာတစ်ခုအဖြစ်နှင့်ကြံ့ရစ်နေသည်မှာတစ်နှစ်တစ်နှစ်ကျွန်ုပ်သည်ဖျားပေါ်တွင်ရှည်စင်းလျက်ကူးချက်ရှင်ရောက်လာသောသတင်းစာတစ်ဆောင်ကိုခိတ္တမြလှန်လောဖတ်ရှုလျက်ရှိစဉ်တိုင်နီသည်ကျွန်ုပ်၏ရှည်တလုံးနှစ်ဖက်အကြားသို့ဝင်ဝေးကကျွန်ုပ်ပေါင်ပေါ်၌မေးတင်လျက်ကျွန်ုပ်ဤမျက်နာကိုလှမ်းကြည့်နေ၏ဤတို့သောအနေအထားမှာပရမအကျင့်ဖြစ်တော်လေတိုင်နီသည်ဤအနေအထားကိုအလွန်နှစ်သက်ကြောင်းကျွန်ုပ်ယိမ့်မိ၏တို့ဖြစ်၍ကျွန်ုပ်ကအညောင်းခံပြီးရှေ့ဆင်းထားရာတိုင်နီသည်ကျွန်ုပ်မထမရှင်းဝင့်နေ၏ဤအကြောင်းကိုယိမ့်မိရာတွင်ကျွန်ုပ်သည်ခဏခဏရှေ့ဆင်းထိုင်ပေ၍ကျွန်ုပ်ထိုင်တိုင်းတိုင်နီကလာ၍ဝင့်၏နောက်ဆုံးတနေ့၌တိုင်နီသည်ကျွန်ုပ်၏ရှေ့တလုံးနှစ်ဖက်အကြား၌ပင်ဝိလျက်အသက်ထွက်သွားရှာလေတော်သည်ဤတရှိတွင်လည်းကျွန်ုပ်ရည်ရည်ကြခဲ့ရပါသေးသည်ကို့ခွေးကို့ကိုက်ဘော်ဘီနှင့်တိုင်နီတို့အပြင်အခြားသောခွေးကလေးမောင်နှမနှစ်ကောင်မွေးဘူးပါသေးသည်ထိုစဉ်အခါကအတူနေသောတာသမီမရှိသည့်ကျွန်ုပ်မှာခွေးမရှိလင်မနေတတ်သလောက်ဖြစ်သည်နှင့်ခွေးရှာရပါသေးသည်မောင်နေဝင်း၌အဲ့စည်းရှင်မျိုးခွေးကလေးများရှိပါသေးလေကျွန်ုပ်တောင်းယူအောင်မည်ဖြစ်ရာသူ၏ခွေးကလေးခုနှစ်ကောင်လုံးမှာတေကုံကြပြီဖြစ်၍အရှားနေရာမှတောင်းယူရသည်ကျွန်ုပ်သည်ဓာတန်ရက်မှခွေးတီကလေးတစ်ကောင်ကိုသဘောကျ၍တောင်းကြည့်ရာသူတခင်က
အထီးကြီးမပေးနိုင်အမကလေးတကောင်မှာတွဲယူရမည်ဟုပြောတော့ကြောင်းမောင်နှမတစုံယူရ၏ခွေးချစ်တတ်သောကျွန်ုပ်တို့သည်နှုတ်မခွဲတခွဲရှိသေးသောသူတို့နှစ်ကောင်ကိုနွားတို့တိုက်၍မွေးရ၏ခွေးတီးကလေးမှာနှုတ်သီးရှင်၍နရွက်ထောင်တော့ကြောင်းကြွက်ဆုပ်ဟုမှဲ့ထားရာဘော်ဘီမှာနှုတ်သီးဘူးတို့နှင့်နရွက်ကုတ်ဖြစ်သည်ခွေးမကလေးကိုမူမက်ကီဟုမှဲ့ထား၏တနေ့တနင်္ဂနွေကျွန်ုပ်သည်မင်းကွန်းဘတ်သို့ဥပုပ်ရက်ရှိဆောင်ရန်တွား၍ပြန်ရောက်လာရာတွင်ကြွက်ဆုပ်နှင့်မက်ကီတို့ကိုခေါ်၍နှုတ်ဆက်၏မက်ကီသည်ကျွန်ုပ်အားပလူပလဲလောက်ခါနှုတ်ဆက်ပြီးနောက်ကျွန်ုပ်၏ဒူးကိုဆက်ခနဲကိုက်လိုက်သဖြင့်သွေးအနှဲငယ်ထွက်လာ၏ကျွန်ုပ်သည်အလွန်အံ့ဩစွာနှင့်မက်ကီကိုလှမ်းကြည့်လိုက်ရာမက်ကီ၏မျက်လုံးများမှာကျွန်ုပ်ကိုတိတိလက္ခဏာမရှိဘဲတမျိုးတမီဖြစ်နေ၏ကျွန်ုပ်မစင်းစားတတ်အောင်ဖြစ်နေစဉ်တွင်မတ်ဆိုးနှင့်ခဲမမိသေးတို့ကသူတို့ကိုလေယမန်နေ့ကကြိုက်သေးကြောင်းပြောပြလေသည်ဤတွင်ကျွန်ုပ်သည်မက်ကီကိုခေါ်ကြည့်ရာမက်ကီသည်ကျွန်ုပ်ကိုတိဟန်မရှိဘဲမျက်လုံးများတမျိုးတမီဖြစ်နေခြင်းကိုတွေ့ရ၏ထို့အခါမှကျွန်ုပ်သည်မက်ကီယူချောင်းကိုတည်၍စောင်းကြီးတစ်ခုနှင့်မက်ကီကိုအုပ်ထားပြီးဆေးရုံဆေးရည်ကြီးတူဝင်းမောင်ထံသို့အကြောင်းကြားလိုက်ရသည်ထို့အတော်တွင်၌ကျွန်ုပ်သည်မက်ကီအားစောင်းတဲ့၌အစာကျွေးခြင်းရေတိုက်ရှင်အားဖြင့်စမ်းကြည့်ရာအစာလည်းမစားရေလည်းမတောက်သဖြင့်ယူခြင်းကထင်ရှားလေပြီကျွန်ုပ်၏အဆုံးအပြတ်ဘာသာရေးကိုလေးစားသည်ဆိုသည့်အခြားသောဗုဒ္ဓဘာသာဝင်များသည်ဤသို့သောအခြေအနေနှင့်မြည်ကဲ့သို့ပြုလုပ်ကြမည်အပြောတတ်ရှိကျွန်ုပ်စဉ်းစားသည်ကခွေးဟူသည်မှာယူသည်ဆိုလင်ကုသဖြင့်ရကောင်းသည်မရှိမတည်မီအတွင်အခြားလူများကိုအနောက်ချက်ပေးဖို့သာရှိတော်သည်အရှုကမူယင်းသို့ဆိုလင်ဆောင်ထဲတွင်အုပ်ထားပါကတော်လောက်ပြီမဟုတ်လို့ဟုပြောကောင်းပြောကြပေလိမ့်မည်ကျွန်ုပ်မူကတနေရာတွင်ဖော်ပြခဲ့သည့်အတိုင်းဤကိစ္စမျိုးတွင်အနောက်တိုင်းအယူဆကိုသဘောကျသည့်အပြင်ဗုဒ္ဓဟောတော်မူသည့်စေတနာအကြောင်းကိုကျွန်ုပ်စဉ်းစားပြီးဖြစ်သည့်အလျောက်ရဲရဲကြီးဆုံးဖြတ်နိုင်၍ခံရမည်ဆိုရင်လည်းခံဖို့အသင့်ရှိသည်ခံရမည်ဟု၍လည်းမိသူကပြော၍မယုံကြည်ပါကျွန်ုပ်သည်မက်ကီအပေါ်၌ဒေါသစိတ်အလင်းမရှိကယုဏကြီးစွာထားလျက်ရှိပါသည်မက်ကီကိုအရှင်ထား၍လေမိတိအချိုးမြကြည့်၍မမြင်ပါတို့ဖြစ်၍ဆေးရုံမှဝင်းမောင်ကလွတ်လိုက်သည့်လူတယောက်ရောက်လာသည့်အခါကျွန်ုပ်တို့သည်မကြည့်ရသည်နှင့်ရှောင်ဖယ်ပေးကြပြီးထိုလူကအဆုံးစီရင်ပြီးနောက်ဂုံဒီအိတ်နှင့်ထဲ့၍ထမ်းယူသွားပါလေတော့သည်ဆရာဝန်များသည်မက်ကီအုံနောက်ကိုရန်ကုန်သို့ပို့၍ခွဲစိတ်ကြည့်ရှုသည့်အခါခွေယူပိုးကိုတွေ့ရသည်ဟုအကြောင်းပြန်လိုက်လေ၏ကျွန်ုပ်တို့အိမ်သား၃ယောက်သည်မြမနီးအရာ၁၀နီးထက်မနည်းကုသကြရသည့်အပြင်အနောက်တိုင်းနီးအားဖြင့်လည်းအချိန်ပေါင်းများစွာစေထိုးကြရပါသည်ကျွန်ုပ်တို့မှာ၃နှစ်အတွင်း၌ခွေယူပြန်နိုင်သေးသည်ဟုပြောကြသောကြောင့်ခွေတော့ရွက်မစားဝင်ပဲရှောင်ကြပေရာ၃နှစ်ကျော်လွန်သောအခါမှဆိတ်ရှလက်ရှအသက်ရှူကြရပေတော့သည်ကျွတ်ဆုပ်ကလေး1950ပြည့်နှစ်ဒီဇင်ဘာလ၌ကျွန်ုပ်တို့သည်ရန်ကုန်သို့ပြောင်းရွှေ့နေထိုင်ရန်ဆုံးဖြတ်ကြရတွင်ကြွက်ဆုပ်အတွက်အခက်ခဲတစ်ခုဖြစ်နေ၏ဘော်ဘီတို့မဟုတ်တိုင်နီဖြစ်ခဲ့လင်ခေါ်သွား၍မဖြစ်နိုင်ဆိုပါကအောက်ပြေသို့မသွားဘဲနေလင်သာနေလိမ့်မည်ဤနှကောင်ကိုခွဲ၍ထားခဲ့လိမ့်မည်မဟုတ်ရှေကြွက်ဆုပ်မူကထိုမြလောက်တန်ရောစင်ညှိတွယ်ခြင်းမရှိသေးရှေတို့နှင့်လေကျွန်ုပ်အဖို့ရာ၌ပြဿနာကြီးတစ်ခုဖြစ်နေ၏နောက်ဆုံး၌ကြွက်ဆုပ်ဤတခင်နှင့်၎င်း၏မိခင်တို့ကိုတတိယ၍ဓာတာ၌ရှိသောသူတခင်အားစုံစမ်းကြည့်ရာကြွက်ဆုပ်ကိုပြန်၍ယူပါမည်ဟုပြောသည်နှင့်ပြန်ပို့လိုက်ရသည်ပြန်ပို့ပြီးနောက်ကျွန်ုပ်သည်ရန်ကုန်သို့ရုတ်တရက်မသွားဖြစ်သေးသည်နှင့်မဆိုးနှင့်ကျွန်ုပ်သည်ကြွက်ဆုပ်တို့ရှိရာသို့နေ့စဉ်ထမင်းဟင်းနှင့်စားစရာများတလဲစီပို့ကြပါသေးသည်ဘော်ဘီနှင့်တိုင်နီဆိုလင်ဘယ်လိုများနေကြမည်မပြောတတ်ရှိကျွန်ုပ်ကခွေးရှိတတ်သောလူတယောက်ဆို၍ခွေးဘဝမှလာလေတလို့ဟုပြောကြလင်ကျွန်ုပ်စိတ်ဆိုးလိမ့်မည်မဟုတ်ပါကျွန်ုပ်၏ခွေးများသည်ကျွန်ုပ်အပေါ်တွင်အရှုလူများထက်ရိုးသားစွာကျင်နာခြင်းတစ္ဆာရှိခြင်းဒီဟုသောအင်္ဂါများနှင့်ပြည့်စုံကြသည်ဟုတုတ်ပြန်ပြောရမည်ဖြစ်လေသည်ရန်ကုန်သို့မပြောင်းရွှေ့မီတညာ၌ကျွန်ုပ်သည်ဈေးချိုနာယီစင်အနီးရှိဒံပေါက်ဆိုင်တစ်ဆိုင်သို့ဝင်၍ဒံပေါက်စားပြီးနောက်အိမ်သို့ပြန်လာရာကျွန်ုပ်၏လုံချီစားကိုနောက်မှဖြင်းချင်းစွာဆွဲတည်ထင်သည်ဖြင့်လှည့်ကြည့်လိုက်သည်တွင်ကြွက်ဆုပ်ဖြစ်နေကြောင်းတွေ့ရ၏ဤနေရာမှာကြွက်ဆုပ်၏အိမ်နှင့်မိုင်တဝက်ခန့်ဝေးတော်လေတော်တရင်လရာသည်ဖြစ်၍လူပြိုလှဲ့လာခြင်းဖြစ်ကြောင်းကျွန်ုပ်သိရ၏။နက်ဖြန်တွင်
ကျွန်တော်တို့တင်ပေါ်ဆင်းကြမည်လေဖြစ်လေသည်ကြွက်ဆုပ်သည်ကျွန်တော်နောက်သို့လိုက်လာမည်ပြင်နေ၏ဤတွင်ကျွန်ုပ်သည်တံပေါက်တပွဲကိုမှစိုက်ကားစည်းကိုခေါ်တံပေါက်ကိုဖတ်နှင်ထုတ်ကြွက်ဆုပ်ကိုကြွေးထားခဲ့ပြီးစိုက်ကားဖြင့်တောက်ချေတင်ခဲရလေသည်ဂျူဒီရောက်လာခြင်းခွေးများသည်ကျွန်ုပ်အပေါ်၌တစ္ဆာရှိခြင်းအနွန်နာခံခြင်းကြောက်မတွန်းတက်ရှင်အကြောင်းကိုကျွန်ုပ်သိတော်လေသူတို့အပေါ်၌တန်ရောစင်ကြီးတွေ့ခြင်းကြောင့်ဒုက္ခရောက်တတ်ရှင်ကိုလည်းနားလည်ပြီးဖြစ်၍နောက်ထပ်ခွေးမမွေးဖို့ဆုံးဖြတ်ထား၏တို့ရာတွင်ကာယပလမောင်နေဝင်းသည်ကျွန်ုပ်၏ခွေးဝါဒနာပါခြင်းကိုတည်တည်နှင့်စပယ်မီရန်ခွေးမကလေးတစ်ကောင်ကိုလာပို့သည်တွင်ကျွန်ုပ်၏တန်တိတ်ထံမခိုင်မြဲတော့ပေခဲနှိတ်တံဖြစ်ကအည်ပျော်၍သွားပါတော့သည်ကျွန်ုပ်သည်မောင်နေဝင်း၏စေတနာကိုတည်တည်နှင့်လက်ခံထားလိုက်ရ၏ခွေးကလေးအတွက်နာမည်တစ်ခုစိတ်ကူးရာတွင်အနောက်တိုင်းဇက်လိုက်မင်းသမီးဂျူဒီကာလင်၏မျက်နာသည်ဘွားကနေပေါ်လာ၏ပေါ်လာခြင်းမှာဂျူဒီကာလင်သည်နာမည်ကြီး၍ရုပ်အစင်းမညံ့တော်လေသူ၏နှာရောင်သည်ခက်ကောက်ကောက်ရှိ၏ဂျူဒီကာလင်ကြားလင်ကျွန်ုပ်အားတရားစွဲမိကိုကြောက်ရ၏ဤခွေးမကလေးမှာလေနှာရောင်ကောက်တောက်တောက်ရှိသည်နှင့်ကျွန်ုပ်ကဂျူဒီဟုမှဲ့ထားလိုက်၏ဂျူဒီ၏ထူးခြားချက်မှာဘော်ဘီကဲ့သို့ကျွန်ုပ်တွားတိုင်းမလိုက်ယုံတာမကနေအိမ်မှတစ်ဖာလုံးထက်ဝေးအောင်ဘယ်တော့မှမခွာပဲမတ်အိမ်မြဲကလေးဖြစ်နေ၏တခါတည်းကကျွန်ုပ်နှင့်လိုက်လာတော့လေတဖာလုံခန့်ရောက်သည်နှင့်တပြိုင်နက်ရှာကနေလှဲ့၍ပြန်ပြေးတက်လေသည်ဂျူဒီအရွယ်ရောက်သည်တွင်မောင်နေဝင်းတို့လင်မရသည်ကျွန်ုပ်၏အိမ်တို့အလဲလာရာတွင်ဂျူဒီ၏မောင်ရှမ်းသာခေါ်ခွေးထီးကလေးတစ်ကောင်ပါလာ၏ထို့နောက်၌ရှမ်းသာသည်ကျွန်ုပ်တို့၏အိမ်တို့ခဏခဏအလဲလာ၍သူ့တခင်များကလူလွတ်ပြီးအဖန်ခံရ၏ဒီကနေ့ဖန်လင်းနက်ပြန်ကားတွင်ပြန်ရောက်လာ၏ဤသို့၄-၅ချိန်ပြုတ်သောအခါသူ့သခင်များကဥလေတိန်စီမှာပျော်လင်းလဲနေပါစီတော့ဟုဆိုကဆွန့်လွတ်လိုက်သည်နှင့်ကျွန်ုပ်တွင်ခွေးတစုံဖြစ်လာပြန်လေ၏ရှမ်းသာကိုလွမ်းမိခြင်း1956ခုနှစ်၌ဖဆပလအစိုးရသည်သူတို့၏ရှောက်ပြကင်သောပြူစောထီးများကိုလူလူတည်င်းစာကဝေဖန်ရေးသားရချေမည်လောဟုကျွန်ုပ်အားထောင်ကြီးထဲ၌ချုပ်လောင်ထားရတွင်ကျွန်ုပ်သည်ရှမ်းသာကိုခဏခဏတတိယဤရှမ်းသာသည်ဘော်ဘီကဲ့သို့ဘလမကောင်းတော်လေခွေမျိုးကောင်းကလေးဖြစ်သည့်အလျောက်တတိအရာတွင်ဘော်ဘီထက်မညံ့ရှေဘော်ဘီကဘလနှင့်ကျင်လည်မှုအားကိုးဖြင့်တတိကောင်းခြင်းဖြစ်ဟန်တူရာရှမ်းသာမူကခွေပုကလေးဖြစ်ပါလေရဲ့မိတိခွေကြီးကိုမြမကြောက်တတ်အမီးကုတ်ရှင်ကိုကျွန်ုပ်တခါမှမမြင်ဘူးရှေသူသည်ဘော်ဘီကဲ့သို့သူ့ကိုယ်သူထိတိယောက်ယောက်ခုခံကာကွယ်နိုင်ရှာသည်မဟုတ်ကျွန်ုပ်အားကိုနှင့်နေရာတကာတိုင်းလိုက်လာတတ်၏ကျွန်ုပ်နောက်သို့လိုက်လာသောနှစ်ပေါင်းမှာရှမ်းသာသည်ဘော်ဘီထက်ပင်ကြာပေသေးသည်တို့ရာတွင်ရှမ်းသာသည်ဘော်ဘီကဲ့သို့ဘိုင်းစကယ်နောက်မှမလိုက်ပဲရှေ့လင်းလျှောက်သောအခါမှလိုက်လာတတ်သည်နနက်တိုင်းစောစောကြီးလမ်းလျှောက်ရှည်မှာနှစ်ပေါင်း20မြောက်ကျွန်ုပ်၏အလေးချင်းတစ်ခုဖြစ်၍ခွေးနှင့်ဒုတ်ကောက်မှာကျွန်ုပ်၏အကောင်ဆုံးသောအဖော်များဖြစ်ကြလေသည်ထောင်ထဲသို့ရောက်သောအခါကျွန်ုပ်သည်ရှမ်းသာကိုခဏခဏသတိရသည်နှင့်သူ့ကိုခေါ်ယူဖို့ထောင်ပိုင်ထံအခွင့်တောင်းမိကြ၏ဤအကြောင်းကိုအခြားလူများအားတိုင်ပင်ကြည့်ရာမလုံနဲ့ဆရာကြီးစီကလက်ဘက်ကလူတွေစိတ်မရှရဘူးခွေးဝဝကလေးဆိုရင်ရှက်စားမှစိုးရင်ရတယ်ဟုပြော၏တယောက်ကဆရာကြီးရဲ့ခွေးကိုတော့လောက်ကြမယ်မထင်ပါဘူးဟုပြောရာပထမလူကမလုံနဲ့ဗျဟိုလူတွေကနိုင်ငံရေးအကျဉ်းသမားတွေမဟုတ်ဘူးနော်ဟုပြောသည်နှင့်မခေါ်ဝင်တော့ရှိကျွန်ုပ်ထောင်ထဲမှထွက်လာ၍တလားခန့်ကြာသောအခါတွင်ရှမ်းသာပျောက်သွားလေရာစစ်ဘိုနှင့်တူသောလူတစ်ယောက်ကကြက်ကားပေါ်သို့တင်ခေါ်သွားခြင်းကိုမြင်လိုက်ရကြောင်းနှင့်လူတစ်ယောက်ကသတင်းပေးလေသည်ဤတစ်ချက်တွင်ဘော်ဘီနှင့်ကွာလာသည်ဘော်ဘီသည်အိမ်သူအိမ်သားများမှတပါဘာကိုကြွေ၍လျှော့သည်ဖြစ်စေကင်တွယ်ခြင်းကိုမခံတတ်ပေဖြစ်ရာရှမ်းသာမူကသူ့အားယွယွရရပုတ်သက်ကင်တွယ်လိုက်သည်ဆိုလျှင်ဘယ်သူကပွေခေါ်သည်ဖြစ်စေအမီးနှံ့၍လိုက်သွားတတ်လေသည်မဲကြီးအိုကလေးဂျူဒီ1960ပြည့်နှစ်အောက်တိုဘာလသတင်းကြွလ၌ကျွန်ုပ်သည်ကြောက်စဲရှိဝေဘူးယာဆရာတို့ကိုဖူးတွေ့ရင်းဥပုပ်ဆောင်ရင်းတွားလီယာမှပြန်လာသောအခါဂျူဒီတေနှင့်ကြောင်းပြောကြ၍ကြားရသည်ဂျူဒီသည်ကျွန်ုပ်တို့လက်ထဲတွင်10နှစ်တန်တိုင်နေခဲ့၍အမဲကြီးအိုကလေးအဖြစ်သို့ရောက်နေခဲ့လေပြီသူ၌အိမ်မြဲခြင်းတခင်ကိုဒုက္ခမပေးခြင်းတိမ်မွေ့သောတည်ရှိခြင်းသူ့တခင်မအားရှိတတ်ရှင်စသောအရှင်းရကလေးများမှတပါခွေးထီးများကဲ့သို့ကျွန်ုပ်အထူးတလဲနှစ်သက်သောတဘာဝမျိုးမရှိသည့်အတွက်ကြောင့်တနာယုံမှတပါစိတ်၌
ထိခိုက်လက်အောင်မဖြစ်ခဲ့ပါဂျူဒီတေဆုံးသည့်နေ့မှစ၍ယနေ့တိုင်ကျွန်ုပ်သည်ခွေမွေးကျင်သောအာတီတကိုဖျက်လိုက်ပြီးဖြစ်ရာအီစာကိုရေးတော်အချိန်တွင်ကျွန်ုပ်၌ခွေးတကောင်များမရှိတော့ပါကို့အဖြစ်ပြက်ကိုရေးရမှာခွေးများအကြောင်းကိုရေးရလေတလို့ဟုအပြစ်ပြောလိုသောလူများရှိကြလေကျွန်ုပ်အဖို့ရ၌ဤခွေးများသည်ကျွန်ုပ်၏စိတ်ကိုအချို့လူသားများထက်ထိခိုက်စေတဲ့ကြောင့်ဝန်ခံပြီးနောက်ကျွန်ုပ်ကိုခင်မင်သူများနှင့်ခွေးရှိတတ်သူများကိုရှံလက်ပြီးဤအတွက်ခွင့်လွှတ်ပါရန်တောင်းပန်ရမည်ထင်ပါသည်ဟုတ်ကဲ့ပြီးပါပြီအခုလိုနားဆင်အားပေးကြတဲ့တယောက်ရှင်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာနောက်ရက်တွေမှာဆက်လက်ဖတ်ပြပေးသွားအောင်ပါဖြစ်လို့စောင့်မျှော်နားဆင်အားပေးကြပါအောင်လို့တောင်းဆိုလိုက်ပါရစေစာပေရှိသူများအားလုံးတာယာနာပြောဝဲကောင်းတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ